ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကကြီးထွားမှုနဲ့အတူအချိန်ကာလအလိုက်ပြောင်းလဲမှုတို့ဖြစ်ပေါ်လာပါတယ်။ Free radical တွေကဆိုရင်ခန္ဓာကိုယ်အစိတ်ပိုင်းတွေရဲ့ဆဲတွေ DNA တွေအထိပျက်စီးမှုတွေဖြစ်ပေါ်နေပါတယ်။ Free radical တွေရဲ့ဖြစ်စီးမှုကြောင့်ကျွန်တော်တို့ကရှိတဲ့အရွယ်ထက်ပိုပြီးပုံမင်းရင့်ရော်စေတဲ့အရေးအကြောင်းတွေဖြစ်ပေါ်နေပါတယ်။အဲ့ဒါအပြင်အဆိုးဆုံးကတော့လူများစွာရဲ့အသက်ကိုနှုတ်ယူနိုင်တဲ့ယောဂဇိုးတွေကိုလည်းဖြစ်ပေါ်စေပါတယ်။ခန္ဓာကိုယ်တွင် Free radical တွေဖြစ်စေတဲ့အဓိကအကြောင်းရင်းတွေကတော့မိတ်ဆွေတို့နေ့စဉ်ဖြတ်သန်းနေရတဲ့ဘဝနေထိုင်မှုပုံစံနဲ့နေ့စဉ်ကြုံတွေ့နေရတဲ့အရာတွေကြောင့်ပဲဖြစ်ပါတယ်။ဥပမာလေထုညဉ့်ညမ်းမှုနေ့စဉ်အစားအသောက်ထဲမှာပါတဲ့ဓာတုပစ္စည်းတွေအရက်ဆေးလိမ်ငွေအနံ့သက်ဆိုစိတ်ဖိစီးမှုတွေဟာအသက်အရွယ်ကြီးရင်လာတာနဲ့အမျှစုဆောင်းမှုလည်းပုံမှုများပြားလာပါတယ်။အဲ့ဒါအပြင်တစ်ဖက်မှာလည်း Free radical တွေကိုခုခံတားဆီးပေးတဲ့ antioxidant ဓာတ်တွေဟာစက္ကန့်နဲ့အမျှလျော့ကျလာပါတယ်။ Success More Being Company က Free radical တွေကိုခုခံတားဆီးပေးနိုင်တဲ့ antioxidant အများဆုံးနဲ့အကောင်းဆုံးသဘာဝဓာတ်တစ်မျိုးကိုဖော်ထုတ်လိုက်ပါပြီ။အယောင်9ယောင်ပါဝင်တဲ့အသီးနှံအမျိုးပေါင်း120ကျော်ပါဝင်ပါတယ်။အဲ့ဒီအသီးနှံတွေကတော့အရန်တန်ဖိုးကြီးပြီးကမ္ဘာအဆင့်ပြီးစနစ်တကျစိုက်ပျိုးထားတဲ့400ရာသီမှာမှတစ်ချိန်ဆောင်းဆိုင်ပြီးစွတ်ခူးရတဲ့အသီးပင်တွေပဲဖြစ်ပါတယ်။အဲ့ဒီအသီးနှံတွေနဲ့အတူနှစ်ပေါင်း400ကျော်ရှိပြီဖြစ်တဲ့သဘာဝ minerals အပြည့်ပါဝင်တဲ့ထိုင်ဝမ်နိုင်ငံက Salmon Lake လို့ခေါ်တဲ့ရေကန်တွေကိုစီးဝင်နေတဲ့သဘာဝရေအရင်းမြစ်များနဲ့ပေါင်းသက်ပြီးပေါ်ဆက်ထားခြင်းဖြစ်ပါတယ်။အဲ့ဆိုဒီအင်ဇိုင်းဖြစ်လာဖို့အတွက် Biosymbiotic Technology နဲ့အပိုးတန်လာတဲ့ပါဝင်ပစ္စည်း2မျိုးကိုကောင်းမွန်စွာပေါင်းစပ်ထုတ်လုပ်ထားပါတယ်။ပထမအသစ်လုပ်ဆောင်ချက်ဖြစ်တဲ့ SOD Generation and Auric Scores Creation အဆင့်ကိုလုပ်ဆောင်ပါတယ်။ Probiotic မျိုး40ပါတဲ့ကုန်ညမ်းတွေကိုနှစ်ပေါင်း3000ကျော်တက်တန်းရှိတဲ့ဂျပန်နိုင်ငံရဲ့ရှေးဟောင်း Kamikaori သစ်သားစီတွေနဲ့ရက်60ကြာ Free radical တွေကိုခုခံတားဆီးပေးနိုင်ပြီးအနံ့ရတာနဲ့ပြည့်စုံတဲ့ SOD အင်ဇိုင်းဖြစ်ကိုပြောင်းလဲပေးပါတယ်။ဒုတိယအဆင့်လှုပ်ဆောင်ချက်ဖြစ်တဲ့ Lupin process အဆင့်ကိုလှုပ်ဆောင်ပါတယ်။ SOD ကို electronic system နဲ့ထိန်းချုပ်ထားသောကန်ထဲမှာနောက်ထပ်ရက်ပေါင်း60ထားပြီးပုံမကောင်းမွန်တဲ့အာနိသင်ရရှိစေဖို့ boost လုပ်ပေးပါတယ်။တတိယအဆင့်လှုပ်ဆောင်ချက်ဖြစ်တဲ့ Gel alcohol process အဆင့်ကိုလှုပ်ဆောင်ပါတယ်။ SOD မှာ alcohol ဓာတ်လုံးဝမပါရှိစေဖို့နောက်ထပ်ရက်ပေါင်း60ကြာ QC လုပ်ပြီးနောက်ထပ်ရက်ပေါင်း180ကြာအောင်အဆင့်မြင့်နည်းပညာတွေနဲ့ပေါင်းစပ်ထုတ်လုပ်ပြီးတဲ့နောက်Free radical တွေကိုတားဆီးကာကွယ်ရမှာအကောင်းဆုံးဖြစ်တဲ့ SOD အင်ဇိုင်းကိုရရှိပါတယ်။ SOD အဆက်တိုင်းဟာခန္ဓာကိုယ်တစ်ခုလုံးရဲ့စိတ်ပိုင်းတိုင်းအတွက် Free radical ရဲ့ရန်ကကာကွယ်ပေးနိုင်ပါတယ်။ SOD ကိုပုံမှန်တောက်ပေးခြင်းအဖြစ်အရေးအကြောင်းတွေကိုရော့ချစေပြီးပြန်လည်နှုတ်ပြစေမှာဖြစ်တဲ့ပြင်ပုံမကောင်းမွန်တဲ့ကိုယ်ခံအားနဲ့ယောဂဇိုးများဖြစ်ခြင်းမှကာကွယ်ပေးပြီးမိတ်ဆွေတို့ကိုအကောင်းမွန်ဆုံးသော